ဒါတွေကကျွဲသားတွေပါကဘာတဝန်းကိုတင်ပို့ဖို့ခုတ်ထစ်ပြင်ဆင်နေကြတာဖြစ်ပါတယ်ဒီလုပ်ငန်းဟာတစ်နှစ်ကိုဒေါ်လာ5ဘီလီယံဝန်းငွေရှိတဲ့လုပ်ငန်းပါဒါပေမဲ့ပြီးခဲ့တဲ့နှစ်ပတ်လောက်ကစလို့ဒီလုပ်ငန်းဟာ20ရာခိုင်နှုန်းလောက်အထိကျဆင်းနေခဲ့ပါတယ် We are getting less orders ကျွန်တော်တို့ order ရနည်းလာတယ်အိန္ဒိယကျွဲသားကိုနိုင်ငံ80လောက်ကိုတင်ပို့နေတာပါအခုတော့ဒီမှာဖြစ်နေတဲ့အခြေအနေကသူတို့လူတို့ကျွန်တော်တို့အချိန်မီတင်ပို့နိုင်ပါမလားဆိုပြီးစိတ်ပူလာကြတယ်ဟိန္ဒူမျိုးသားရေးဝါဒီယောဂီအဒီတနတ်ဥတ္တပရဒက်ပြည်နယ်ဝန်ကြီးချုပ်ဖြစ်လာချိန်မှာအဲ့ဒီလိုဆွေးရည်မှုတွေဖြစ်လာခဲ့တာပါသူ့ရဲ့မူဝါဒကတော့အိန္ဒိယဟိန္ဒူအများစုရဲ့အယူဆဖြစ်တဲ့အမဲသားရှောင်းလာနဲ့တာသက်လုပ်ငန်းကိုစန့်ကျင်တာဖြစ်ပါတယ်ဥတ္တပရဒက်ပြည်နယ်အပါအဝင်အိန္ဒိယကနေရာအတော်များများမှာအမဲတတားကိုဥပဒေနဲ့ပိတ်ပင်ထားပေမဲ့ကျွဲတတားကိုတော့တရားဝင်ခွင့်ပြုထားပါတယ်။ယောဂီကတော့အစိုးရရဲ့တတ်တက်လိုင်စင်မရှိတဲ့တတ်တက်ယုံတွေကိုသူပြစ်မှတ်ထားတယ်လို့ပြောခဲ့ပါတယ်။ဒါပေမဲ့တရားဝင်တတ်တက်လိုင်စင်လုပ်ငန်းရှင်တွေကလည်းသူတို့ရဲ့လုပ်ငန်းထိခိုက်လာမှာကိုစိုးရိမ်နေကြပါတယ်။ဘာကြောင့်မင်းမလ်ကီဆန်လာကျွဲတွေကိုဈေးကိုတောင်ယူမလာရဲကြတော့ဘူး။ရဲတွေကသူတို့ကိုအနှောက်ယှက်ပေးတယ်လို့ဆိုတယ်။တချို့အဖွဲ့တွေကလည်းသူတို့ကိုတိုက်ခိုက်ရန်ပြုကြပါတယ်။ဒါပေမဲ့သူတို့မှာနိုင်ငံရေးကြောပေးနောက်ခံတွေရှိနေတော့ဘယ်သူမှမတိုင်ရဲကြဘူးဗျ။ဒီနယ်အစိုးရကတော့သူတို့ရဲ့မူအတိုင်းယက်တီဆောင်ရွက်နေတာဖြစ်တယ်။ဒါပေမဲ့ဥရိမဲ့လုပ်ရက်တီကိုတော့အရေးယူမယ်လို့ပြောပါတယ်။ဒီဝင်စွဲဖြစ်လုပ်ကင်နေတဲ့ကျွဲကုန်တွေရဲ့လုပ်ငန်းကိုရပ်သွားအောင်လုပ်မယ်ဆိုရင်တော့ဒါဟာတရားမဲ့ဥရိမဲ့တဲ့လုပ်ရက်ဖြစ်တယ်။ Uttar Pradesh ပြည်နယ်ကအသားရောင်းဝယ်ရေးလုပ်ငန်းမှာလူတောင်းချီပြီးတော့လုပ်ကင်နေတာဖြစ်ပါတယ်။အဲ့ဒီမှာလောက်ကင်သူအများစုဟာလူနည်းစုမွတ်စလင်တွေဖြစ်ကြပါတယ်အခုတော့ပြည်နယ်ဝန်ကြီးချုပ်ရဲ့မူဝါဒကြောင့်ဘာသာရေးတိမှမှုတွေဖြစ်လာနိုင်တယ်ဆိုပြီးစိုးရိမ်မှုတွေရှိလာနေကြပါတယ်ကျွန်တော်ဗတ်မော်ပါ